အားလုံးပဲမင်္ဂလာပါခင်ဗျာ AG Audio Book Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့လည်းပြည့်စုံကြပါစေလို့နှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာရင်းတို့မျောလင်းထားသလိုဖြစ်မလားပဲဗကြိုကြီးမောင်ဤသည်ဗကြိုမှုကြီးတန်းရွှေကိုကြော်လွန်၍ဘာမှမလုပ်ရဲသည့်အပြင်ဗကြိုမှုကြီးအကြိုက်ကူသာလိုက်နာလှုပ်ဆောင်ပေးနေရသည့်အတွက်ဗိုလ်ထွန်းကြီးတို့အုပ်စုသည်ယူကျိုးမရဒေါသထွက်ခံမြင်းခဲ့ရတော့သည်ထို့နောက်တစ်ဆင့်တက်၍ဗိုလ်ချုပ်မှုကြီးသည်ဒုတိယဗိုလ်ချုပ်မှုကြီးခင်ညွန့်ကိုစီးရုံး၍1998ခုနှစ်နိုဝင်ဘာလ15ရက်နေ့တွင်နိုင်ငံတော်ညီဝေးပြည်ပြမှုတည်ဆောက်ရေးအဖွဲ့နောက်အတအဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီး73ဦးဖြစ်ကြသောဒုတိယဗိုလ်ချုပ်ကြီးဖုံးမြင့်ဒုတိယဗိုလ်ချုပ်ကြီးချစ်စွေဒုတိယဗိုလ်ချုပ်ကြီးမြတ်သိန်းဒုတိယဗိုလ်ချုပ်ကြီးမြင့်အောင်ဒုတိယဗိုလ်ချုပ်ကြီးကျော်ဖဒုတိယဗိုလ်ချုပ်ကြီးထွန်းကြည်ဒုတိယဗိုလ်ချုပ်ကြီးမျိုးညွန့်ဒုတိယဗိုလ်ချုပ်ကြီးမောင်သိန်းဒုတိယဗိုလ်ချုပ်ကြီးအေးတောင်ဒုတိယဗိုလ်ချုပ်ကြီးကျော်မင်းတို့ကိုအစုလိုက်အပြုံလိုက်ထုတ်ပယ်လိုက်လေတော့သည်နဝတာစေအုပ်စုအတွင်းမှဒုတိယဗိုလ်ချုပ်ကြီး73ဦးကိုဖယ်ရှားပြီးနောက်ရင်းနေပါပင်နိုင်ငံတော်အေးချမ်းတရားရေးနှင့်ဖွံ့ဖြိုးရေးကောင်စီနာအဖအမည်ရှိအဖွဲ့အစ်ကိုဖွဲ့စည်းကြောင်းလည်းထုတ်ပြန်ကြေညာခဲ့သည်နာအဖအဖွဲ့၌အဖွဲ့ဝင်19ဦးပါဝင်ပြီးယခင်နဝတာအဖွဲ့တွင်တာဝန်ထမ်းဆောင်ခဲ့သူဗိုလ်ချုပ်မှုကြီးတန်းရွှေဗိုလ်ချုပ်မှုကြီးမောင်အေးဒုတိယဗိုလ်ချုပ်ကြီးခင်ညွန်းဒုတိယဗိုလ်ချုပ်ကြီးခင်ညွန့်ဒုတိယဗိုလ်မှူးကြီးနော်ဒုတိယဗိုလ်ချုပ်ကြီးတင်ဦးစသည့်၄ဦးသာပြန်လည်ပါဝင်လာခဲ့သည်နိုင်ငံတော်တွင်စည်းကမ်းပြည်ဝသောဒီမိုကရေစီဖွံ့ဖြိုးတိုးတက်သည့်နိုင်ငံတော်တည်ကြီးတည်ဆောက်နိုင်ရန်အလို့ငှာဝေးကြီးညာခဲ့ကြသည်နိုင်ငံတော်အေးရန်သားရဲနှင့်ဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌဖြင့်ဗိုလ်ချုပ်မှူးကြီးတန်းရွှေဒုတိယဥက္ကဋ္ဌဖြင့်ဗိုလ်ချုပ်မှူးကြီးမောင်အေးဒုတိယဗိုလ်ချုပ်ကြီးခင်ညွန့်အတွင်းရေးမှူးတည်ဒုတိယဗိုလ်ချုပ်ကြီးတင်ဦးအတွင်းရေးမှူးနှင့်ဒုတိယဗိုလ်ချုပ်ကြီးဝင်းမြင့်အတွင်းမှု3နောက်ဖောက်အဖွဲ့အစိုးရတက်ကိုလည်းအဖွဲ့ဝင်39ဦးဖြင့်ပြန်လည်ဖွဲ့စည်းရာရခိုင်နဝတအဖွဲ့မှ23ဦးပြန်လည်ပါဝင်လာသည်ဝန်ကြီးဌာန40ခုဖွဲ့စည်းခဲ့ပြီးတက်မတော်ရေးရာဝန်ကြီးဌာနနှင့်လက်စစ်စွမ်းအားဝန်ကြီးဌာနနှစ်ခုထပ်မံတိုးချဲ့ဖွဲ့စည်းခဲ့သည်ရင်းတို့မှာဝန်ကြီးချုပ်ဗိုလ်ချုပ်မှုကြီးတန်းရွှေဒုတိယဝန်ကြီးချုပ်ဒုတိယဗိုလ်ချုပ်ကြီးမောင်မောင်ခင်ဒုတိယဝန်ကြီးချုပ်ဒုတိယဗိုလ်ချုပ်ကြီးတင်ထွန်းကာဝေးဝန်ကြီးဌာနဝန်ကြီးဗိုလ်ချုပ်မှုကြီးတန်းရွှေတက်မတော်ရေးရာဝန်ကြီးဌာနဝန်ကြီးဒုတိယဗိုလ်ချုပ်ကြီးတင်လှလေယာဆက်ပြိုးရေးနှင့်ဆယ်မြောင်းဝန်ကြီးဌာနဝန်ကြီးဗိုလ်ချုပ်ညွန့်တင်စသည်ဖြင့်ဝန်ကြီးဌာနများ40ခုခန့်ဝန်ကြီးများခန့်အပ်ခဲ့သည်ဤသို့ပြင်ဒုတိယဗိုလ်ချုပ်ကြီး73ဦးနှင့်ဗိုလ်ချုပ်စိုးမြင့်တို့ကိုအစုလိုက်အပြုံလိုက်ဖယ်ရှားခဲ့ပြီးနောက်တက်တွင်းမငြိမ်သက်မှုများနှင့်တက်တွင်းပုံကံမှုများပေါ်ပေါက်လာမည်ဆို၍၎င်းတို့ကိုနာအဖအဖွဲ့၌အကြံပေးအဖွဲ့ဖြစ်ဟန်ပြတာဝန်ပေးခဲ့ပြီးစောင့်ကြည့်နေခဲ့ပြန်သည်ထို့သောမြမတက်မတော်တွင်ရှိရည်သည့်တစ်ဖက်တစ်ဖက်မှချုပ်ထုတ်ဖယ်ရှားခြင်းခံလိုက်ရသောဒုတိယဗိုလ်ချုပ်ကြီးများအတွက်ဒေါသပေါက်ကွဲပြီးမကြေမနက်စုဘူးအောင်ကြောက်မှုများမလုပ်ခဲ့ကြကြည်ရာထူးရာခံရရှိတော်ကြတော့ဒုတိယဗိုလ်ချုပ်ကြီးများသည်လည်း၎င်းတို့ကောင်းစားစဉ်ကမိမိတို့၏တပည့်သားချင်းများကိုပြန်လည်ကြိရှုစောင့်ရှောက်ခြင်းကူညီပံ့ပိုးခြင်းမရှိဘဲအနည်းကျပ်အနည်းစားခေါင်းကျပ်ခေါင်းစားစိတ်ဓာတ်မျိုးရှိနေများသူများသာဖြစ်၍မိစည်းတပည့်တစ်ပတ်မှဝမ်းနည်းကြေကွဲမှုများလည်းမဖြစ်ခဲ့ကြကြည်ထို့ကြောင့်ဗိုလ်ချုပ်မှူးကြီးတန်းရွှေသည်တမတော်အတွင်းတစုံတရာရိုက်ခတ်မှုဘာမှမရှိသည့်အတွက်ခုနလအကြာ၌1998ခုနှစ်ဇွန်လ5ရက်နေ့တွင်နာအဖအကြံပေးအဖွဲ့ကိုပြန်လည်ဖျက်သိမ်းလိုက်ကြောင်းကြေညာခဲ့ပြန်သည်ဗိုလ်ချုပ်မှူးကြီးတန်းရွှေသည်နာအဖဥက္ကဋ္ဌဖြင့်တာဝန်ယူပြီးနောက်အမေရိကန်ပြည်ထောင်စုနယူးယောက်မြို့အခြေစိုက်လီဒါမဂ္ဂဇင်းအက်ဒီတာမေးမြန်းမှုကိုဖြေကြားခဲ့သည်လီဒါမဂ္ဂဇင်းသည်3လတစ်ကြိမ်ထုတ်ဖြစ်ပြီးကဘာကျော်ထင်ရှားသောခေါင်းဆောင်များထံသို့ဖြန့်ချီပေးလေရှိသည်မဂ္ဂဇင်းဆောင်ရည်ကိုလည်းတင်ကျက်စွာကန့်သက်ထားသည့် Leaders Magazine အေဒီတာ၏မှတ်ချက်မှာမြန်မာနိုင်ငံအစိုးရအဖွဲ့ကိုစစ်ဘက်မှဦးဆောင်ရယူခဲ့ပြီးနောက်ပထမဦးဆုံးအကြိမ်ပြည်ပစာနယ်ဇင်းများနှင့်တွေ့ဆုံရာတွင်နာဖာဥက္ကရာဗိုလ်ချုပ်မှူးကြီးတန်းရွှေက၎င်း၏နိုင်ငံတော်အတွင်းဖြစ်ပျက်နေသည့်အကြောင်းအရာများကိုတိတိပပရှင်းလင်းပြောပြရန်စိတ်အားထက်သန်လျက်ရှိပြီးအနောက်အုပ်စုနိုင်ငံများပေါ်ထားရှိသည့်၎င်း၏သဘောထားရည်တည်ချက်ကိုလည်းမကွယ်မထောက်ရှင်းရှင်းပွန်းပွန်းဖွင့်ဆိုခဲ့သည်ဟုဆိုသည်ဗိုလ်ချုပ်မှူးကြီးကအမေရိကန်ပြည်ထောင်စုကမိမိတို့နိုင်ငံကိုစီးပွားရေးပိတ်ပင်မှုများ
ပြုလုပ်လင့်ကစားပင်ရင်းနိုင်ငံကိုမိမိတို့ကရန်တတုပြုလို့သည့်သဘောထားမရှိပါကြောင်းပြောကြားခဲ့သည်နိုင်ငံတော်စီးပွားရေးဖွံ့ဖြိုးတိုးတက်ရန်နိုင်ငံတော်၏ကြွယ်ဝသည့်တဘောဝအရင်းမြစ်များအသုံးပြု၍ဆောင်ရွက်လျက်ရှိပြီးအရှေ့တိုင်းရှိ၎င်း၏အိန္ဒိယနိုင်ငံများနှင့်ကုန်သွယ်မှုဆက်ဆံရေးတိုးတက်ကောင်းမွန်လျက်ရှိတော်လဲမြန်မာနိုင်ငံတွင်စစ်ဘက်မှအုပ်ချုပ်မှုများကိုဆန့်ကျင်ကန့်ကွက်သည့်အနေဖြင့်စီးပွားရေးတည်ဆောက်မှုပုံမှန်တိုးတက်လာသောဒီမိုကရေစီနိုင်ငံတော်အဖြစ်ထူထောင်နိုင်မည်ဟုဗိုလ်ချုပ်မှုရေးတပ်ရှိကယုံကြည်ယူဆထားကြောင်းလည်းပြောကြားခဲ့သည်စီးပွားရေးပိတ်ပင်မှုရုပ်သိမ်းပေးကမနိုင်ငံကိုအကူအညီပေးခြင်းဖြင့်ပြည်သူလူထုထံသို့နိုင်ငံတော်အာဏာပုံမှန်လျင်မြန်တွက်လက်စွာပြန်လည်အနှင်းနိုင်အောင်အနောက်နိုင်ငံများကအထောက်အကူပေးနိုင်သည်ဆိုသောအချက်ကိုဗိုလ်ချုပ်မှုရေးတပ်ရှိကထောက်ပြပြောဆိုခဲ့သည်မိမိစစ်မှန်သောဆန္ဒမှာမိမိနိုင်ငံတော်ဖွံ့ဖြိုးတိုးတက်ကျွယ်ဝချမ်းသာလာသည်ကိုတွေ့မြင်လို့ခြင်းပင်ဖြစ်ပြီးမြန်မာနိုင်ငံတွင်ဒီမိုကရေစီစနစ်တရက်ပေါ်ထွန်းလာသည်ကိုလည်းတွေ့မြင်လို့ကြောင်း၎င်းကပြောဆိုသွားသည်အဲဒီတမှာဒီလိုသောအချက်များကိုမေးမြန်းခဲ့ရာဗိုလ်ချုပ်မှုကြီးကအောက်ပါအတိုင်းဖြေကြားသွားခဲ့သည် Leaders Magazine Editor နှင့်တွေးဆုံမေးမြန်းခန်းကို1998ခုနှစ် AB May ဇွန်လထုတ် Leaders Magazine တွင်ဖော်ပြထားခဲ့သည်အမေယခုလူတွေမေးမြန်းခန်းသည်ဗိုလ်ချုပ်မှုကြီးအနေဖြင့်ပြည်ပစာနယ်ဇင်းဓမ္မတဦးနှင့်ပထမဦးဆုံးအချိန်စကားပြောဆိုခြင်းဆိုသည်မှာဟုတ်ပါသလားဘာကြောင့်ယခုအခါပြည်ပစာနယ်ဇင်းများနှင့်တွေ့ဆုံရန်ဆုံးဖြတ်ခဲ့ပါသလဲပြည်ပစာနယ်ဇင်းများမှပုဂ္ဂိုလ်များနှင့်ဆက်ဆံမှုသည့်မိမိတို့၏အတွေ့အကြုံများအရမိမိတို့၏ပြောဆိုသမျှကိုနားလည်မှုလွဲမှားလေးရှိပြပြီးရန်ဖန်ရန်ခါတွင်နားလည်မှုမရှိသည့်အခြေအနေအထိဖြစ်ပေါ်စေသောလွဲမှားသည့်အဓိပ္ပာယ်ဖွင့်ဆိုမှုများရှိခဲ့ပါသည်ဤနားလည်မှုလွဲမှားခြင်းများကိုမိမိကရှင်းလင်းလို့တော်လဲအေးအေးဆေးဆေးနေလို့သည့်ဇယိုက်ရှိသည့်ဖြင့်ပြပစာနယ်ခြင်းများနှင့်တွေးဆုံပြောဆိုမှုမပြုခဲ့ခြင်းဖြစ်ကြောင်းပြန်လည်ပြောဆိုခဲ့သည်လူကြီးမိနိုင်ငံတော်နှင့်နိုင်ငံတော်၏အနာဂတ်အရေးတို့ပေါ်အာရုံစိုက်ထားရသည့်နိုင်ငံကောင်းဆောင်တို့အနေဖြင့်ဤလူတွေမေးမြန်းခန်းသည်ကမ္ဘာနိုင်ငံများကိုတိလို့သည့်အချက်များအားဖော်ပြနိုင်ရန်အခွင့်အကောင်းတည့်ရဖြစ်ပါသည်နိုင်ငံတော်တိဆောက်ရေးတွင်ယခုအချိန်ခါ၌လူကြီးမင်းအနေဖြင့်မိသည့်အချက်ကိုအာရုံစိုက်နေပါသည်ဒီမိုကရေစီကျင့်စဉ်များမှကျင့်သုံးမီနိုင်ငံတော်လုံခြုံမှုရှိရန်လိုသည်ဟုလူကြီးမင်းယူဆထားသောလူကြီးမင်းယူဆထားသောအနောက်နိုင်ငံများကမှတ်ထင်လျက်ရှိပါသည်အဖြစ်ခင်ဗျားတို့သိရှိကြတဲ့အတိုင်းမိမိတို့နိုင်ငံတော်တည်ဆောက်ရေးလုပ်ငန်းများ၌ဇွဲနှဖက်ဖြင့်ကြိုးပမ်းအားထုတ်လျက်ရှိကြပါသည်မိမိတို့နိုင်ငံ၏တိုးတက်ဖွံ့ဖြိုးမှုနှင့်ငြိမ်းချမ်းရေးအတွက်မိမိတို့လောက်ကိုင်းလျက်ရှိပါသည်တစ်ချိန်တည်းမှာပဲမိမိတို့သည်မိမိတို့နိုင်ငံကိုဒီမိုကရေစီလမ်းကြောင်းပေါ်သို့ရောက်ရှိကာဒီမိုကရေစီစနစ်တရက်ထူထောင်နိုင်ရန်ကြိုးပမ်းလျက်ရှိကြပါသည်တို့အတွက်ကြောင့်ပထမဦးစွာမိမိတို့သည်နိုင်ငံတော်အေဂျင့်တင်ချိန်မှုရှိစေမည့်အခြေအနေကောင်းများနှင့်တရားဥပဒေစိုးမိုးမှုဖြစ်ပေါ်လာစေရန်လှုံ့ဆော်ရပါလိမ့်မည်။အခြေအနေမှာပင်မိမိတို့သည်နိုင်ငံတော်တင်ချိန်မှုရရှိရေးကြိုးပမ်းအားထုတ်လျက်ရှိပါသည်။တို့ရတွင်မိမိတို့သည်နိုင်ငံတော်၏စီးပွားရေးအုတ်မြစ်ကိုလည်းတည်ဆောက်ရပါသည်။ထို့ကြောင့်မိမိတို့သည်နိုင်ငံရေးအရစီးပွားရေးအရပါကြိုးပမ်းလှုံ့ဆော်နေကြရခြင်းဖြစ်ပါသည်။တက်မတော်အနေဖြင့်အချိန်ကာလကြာမြင့်စွာနိုင်ငံတော်တာဝန်ယူသွားရမှာတဘာမကြဟုမိမိတို့ထင်မြင်ယူဆမိပါသည်မိမိတို့နိုင်ငံရေးထူးခြားသောအခြေအနေများရောက်လာရင်တက်မတော်အနေဖြင့်ကာလအတိုင်းတာတည်းအထိနိုင်ငံတော်တာဝန်ကိုယူထားရသည့်ဆိုသည့်အချက်ကိုခင်ဗျားတို့သဘောပေါက်တင်ကြပါသည်အမေရိကန်နိုင်ငံ၏စီးပွားရေးပိတ်ပင်မှုသည်မြန်မာနိုင်ငံတွင်ပြုလုပ်သောရင်းနှီးမြှုပ်နှံမှုလုပ်ငန်းများကိုထိခိုက်နစ်နာစေပါသည်မြန်မာနိုင်ငံသည်အိန္ဒိယနှင့်သာမကတရုတ်ပြည်နှင့်လည်းနေဆက်ချင်းထိစပ်နေပြီးအမေရိကန်နှင့်ဒေါင်လိုက်ဆက်ဆံရေးရှိပါသည်ဤနေထားမျိုးတွင်အမေရိကန်နိုင်ငံကမြန်မာနိုင်ငံအပေါ်စီးပွားရေးပိတ်ပင်မှုချမှတ်ကာဥရောပနိုင်ငံများကိုလည်းမြန်မာနိုင်ငံအပေါ်စီးပွားရေးပိတ်ပင်စေရန်ဩဇာတောင်းနေခြင်းမှာလူချင်းမိနိုင်ငံအားတရုတ်ပြည်နှင့်စီးပွားရေးဆက်ဆံမှုပုံမပြုတ်လို့ရန်အကြောင်းကိုဖြစ်ပေါ်စေပါသလားအဖြစ်အမေရိကန်နိုင်ငံကမိမိတို့၏နိုင်ငံကိုစီးပွားရေးပိတ်ပင်မှုပြုလုပ်ထားသည်မှာအမှန်ပဲဖြစ်ပါလေ။တို့ရတွင်မိမိတို့နိုင်ငံသည်မိမိတို့၏အိမ်နီးချင်းနိုင်ငံများဖြစ်ကြသောတရုတ်ပြည်၊အိန္ဒိယနှင့်ထိုင်းနိုင်ငံတို့ထင်ပါနယ်စပ်ကုန်သွယ်ရေးလုပ်ငန်းများအချိန်ဟုန်မြင့်မားစွာဖွံ့ဖြိုးတိုးတက်လျက်ရှိပြီးဒ
ဒေသအတွင်းရှိအခြားနိုင်ငံများမှအကူအညီထောက်ပံ့များရရှိနေသဖြင့်စီးပွားရေးပိတ်ပင်မှုများ၏အကျိုးသက်ရောက်မှုမှာကြီးမားခြင်းမရှိလာပါ။စီးပွားရေးပိတ်ပင်မှုများသည်မိမိတို့နိုင်ငံနှင့်အခြားနိုင်ငံများ၏ဆက်ဆံရေးပေါ်တွင်အကျိုးသက်ရောက်မှုရှိစေသည့်ဖြစ်စေမရှိသည့်ဖြစ်စေမနိုင်ငံသည်ကမ္ဘာနိုင်ငံများအားလုံးနှင့်ရင်းနှီးချစ်ချေသောဆက်ဆံရေးထွေးသွင်းနိုင်ရန်အစဉ်အမြဲကြိုးပမ်းခဲ့ပါသည်။
ထို့ကြောင့်မြို့နိုင်ငံအပေါ်အမေရိကန်နိုင်ငံကမြေကဲ့သို့သောစီးပွားရေးပိတ်ပင်မှုကိုပြုလုပ်သည့်ဖြစ်စေမြို့တို့သည်ရင်းနိုင်ငံအားရန်လိုမုန်းတိစိတ်မရှိပါအမေရိကန်နိုင်ငံကရင်းသို့ပြုလုပ်ခြင်းဖြင့်မြန်မာနိုင်ငံ၏ဖြင့်တရုတ်ပြည်နှင့်ဆက်ဆံမှုကိုပုံမူဖြစ်ပေါ်စေခြင်းရှိသည်မဟုတ်လားအဖြေမဟုတ်ပါအမေရိကန်နိုင်ငံ၏စီးပွားရေးပိတ်ပင်မှုများသည်မြို့နိုင်ငံအနေဖြင့်တရုတ်ပြည်နှင့်ပုံမူဆက်ဆံမှုရှိလာစေသည်ဟုမိမိမပြောနိုင်ပါမြို့တို့သည်နိုင်ငံများအားလုံးနှင့်နှွေးထွေးကြည်ကြည်သောဆက်ဆံရေးများဆက်လက်ထိန်းသိမ်းလိုပါသည်မြို့နိုင်ငံသည်တဘာဝအရင်းအမြစ်အများအများရှိပြီးမြို့နိုင်ငံ၏စီးပွားရေးဖွံ့ဖြိုးတိုးတက်စေရန်ရင်းတည်ရန်စာတမ်းများကိုထိရောက်စွာအသုံးပြုနိုင်စွမ်းလည်းရှိပါသည်၎င်းအပြင်ဒေသအတွင်းရှိနိုင်ငံများသည်မီရိုနှင့်ပူးပေါင်းဆောင်ရွက်လျက်ရှိပါသည်ရင်းနိုင်ငံများသည်မီရိုနိုင်ငံ၏စီးပွားရေးဖွံ့ဖြိုးတိုးတက်မှုရရှိရေးအတွက်လည်းဥညီကြပါသည်ထို့ကြောင့်အတွက်လည်းပြည်ပနိုင်ငံများမှအကူအညီရရှိမည်ဆိုလျှင်မီရိုနိုင်ငံပုံမှုဖွံ့ဖြိုးမှုရရှိလာပါလိမ့်မည်နိုင်ငံတကာမှအကူအညီထောက်ပံ့မှုများရရှိခြင်းဖြင့်မီရို၏စီးပွားရေးနှင့်နိုင်ငံရေးကြိုးပမ်းအားထုတ်မှုများတွင်ကြီးမားစွာအထောက်အကူဖြစ်စေနိုင်ပါသည်မြို့နိုင်ငံ၏ဒီမိုကရေစီစနစ်တည်ဆောက်မှုကိုလည်းအားပေးနိုင်ပြီးနိုင်ငံတော်အာဏာကိုပြည်သူလက်ထဲသို့ပြန်လည်အနှင်းရေးအတွက်အထောက်ပံ့ဖြစ်စေပါမည်။မိမိစစ်မှန်သောဆန္ဒမှာနိုင်ငံတော်ဖွံ့ဖြိုးတိုးတက်လာသည်ကိုတွေ့မြင်လိုခြင်းဒီမိုကရေစီစနစ်တည်းပေါ်ထွန်းလာသည်ကိုတွေ့မြင်လိုခြင်းသာဖြစ်ပါသည်။ဤမှန်ချက်ဆန္ဒပြေဝါလာရေးကိုဦးတည်လျက်မိမိတို့အစွမ်းဆောင်နိုင်ဆုံးကြိုးပမ်းလျက်ရှိကြပါသည်။မိမိတို့နိုင်ငံပေါ်စီးပွားရေးပိတ်ပင်မှုများချမှတ်မိအစားကမ္ဘာလူအတိုင်းဝန်ကမိမိတို့ကိုကူညီမိဆိုပါလင်ဤမှန်းချက်မှာ၃နှစ်အတွင်းပေါ့မြောက်လာနိုင်ပါသည်အမေတရမန်အတိုင်းဝန်ရှိပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းကမြန်မာနိုင်ငံတွင်ရေးဆွဲနေသောဖွဲ့စည်းပုံအခြေခံဥပဒေမှာမြေတိချိန်တွင်ရေးဆွဲပြီးမည်နည်းဟုမေးမြန်းလျက်ရှိပါသည်၎င်းအပြင်မြေတိချိန်တွင်လွတ်လပ်သောရွေးကောက်ပွဲများကျင်းပမည်ကိုလည်းသိရှိလိုကြပါသည်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲနေစေဖြစ်သည်ဟုလည်းမိမိကသိရှိရပါသည်အနောက်နိုင်ငံများကသိလိုသောအချက်မှာဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲပြီးစီးမိအချိန်ကိုဖြစ်ပါသည်အဖြစ်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲမှုလုပ်ငန်းစဉ်ကိုမိမိတို့အနေဖြင့်မလိုအပ်ဘဲအချိန်ဆွဲထားလိုသည့်စိတ်ဆန္ဒမရှိပါအကယ်၍မိမိတို့သည်နိုင်ငံတကာမှကူညီပံ့ပိုးမှုများရရှိမည်ဆိုပါကမိမိတို့နိုင်ငံတွင်ဒီမိုကရေစီစနစ်တည်းထူထောင်ရေးလုပ်ငန်းစဉ်မှာအရှိန်အဟုန်တွက်လက်လာမည်ဖြစ်ပါသည်တို့ရတွင်တခြားနိုင်ငံများမှရန်လိုသောသဘောထားတည်းရှိနေမည်ဆိုပါလင်ဒီမိုကရေစီထူထောင်ရေးလုပ်ငန်းစဉ်မှာအချိန်ကြာမြင့်သွားနိုင်ပါသည်တို့ရတွင်မိမိဘက်ကမူဤလုပ်ငန်းစဉ်ကိုမလိုအပ်ဘဲအချိန်ဆွဲလိုမှုအလင်းမရှိပါမနိုင်ငံတွင်ကျင်းပမည်ရွေးကောက်ပွဲတွင်စစ်ဘက်ကအောင်ပွဲရရှိနိုင်သည့်အနေအထားရရှိချေမရောမချင်းဖွဲ့စည်းပုံရေးဆွဲပြည်စီမည်မဟုတ်ကြောင်းရွေးကောက်ပွဲကျင်းပမည်မဟုတ်ကြောင်းအမေရိကန်အစိုးရကအလွတ်တဘောပြောဆိုလျက်ရှိပါသည်အဖြစ်ရွေးကောက်ပွဲတွင်ပြည်သူလူထုသည်၎င်းတို့ကြိုက်နှစ်သက်သူကိုမဲပေးကြပါလိမ့်မည်အမေကမ္ဘာပံအကူအညီရရှိရေးကိစ္စစီးပွားရေးပိတ်ပင်မှုကိစ္စနှင့်မြန်မာနိုင်ငံကုန်ဒရက်ပိုမိုကောင်းမွန်လာစေရေးတို့အတွက်အမေရိကန်နိုင်ငံတို့မြန်မာအစင်းမြင့်တောင်ရှိပုဂ္ဂိုလ်များတွားရောက်ရန်စဉ်းစားခြင်းရှိပါသလား၎င်းအပြင်စီးပွားရေးပိတ်ပင်မှုများသည်အစိုးရဖွဲ့ကိုထိခိုက်နစ်နာစေသည်မဟုတ်မူ၍မြန်မာပြည်သူလူထုကိုသာလျှင်ထိခိုက်နစ်နာစေသည်ဆိုသောအချက်နှင့်မြန်မာနိုင်ငံ၌အချိန်တန်လျှင်ဖွဲ့စည်းပုံအခြေခံဥပဒေအရရွေးကောက်ပွဲများကျင်းပပေးနိုင်ရန်အစိုးရကကြိုးပမ်းလျက်ရှိသည်ဆိုသောအချက်တို့ကိုတက်ဆိုင်သူအားလုံးကိုနားလည်သဘောပေါက်စေရေးအတွက်ရှင်းပြရန်ပြည်ပနိုင်ငံများသို့မြန်မာတာဝန်ရှိသူများတွားရောက်ခြင်းရှိပါသလားအဖြစ်ပြဿနာမှာ
မမီးတို့အနေဖြင့်ဗီဇာရရှိရန်မလွယ်သည့်အခက်အခဲဖြစ်ပါသည်အမေလူကြီးမင်းအနေဖြင့်အစိုးရအဖွဲ့အကြီးအကဲတို့အဖြစ်ဥလားသမဂ္ဂတွင်မိန့်ခွန်းပြောကြားရန်အမေရိကန်နိုင်ငံသို့လာရောက်နိုင်သည့်အနေအထားရှိသည်မဟုတ်ပါလားအဖြေဤကဲ့သို့သောအခွင့်အလမ်းတစ်ရပ်ရှိမည်ဆိုပါကရင်းအခွင့်အလမ်းကိုရယူလိုပါသည်အမေအမေရိကန်နိုင်ငံသည်ထိုင်းနိုင်ငံနှင့်ရင်းနှီးချစ်ချည်သောဆက်ဆံရေးထူထောင်ထားရှိပြီးရင်းနိုင်ငံတွင်စစ်စခန်းများလည်းဖွင့်လှစ်ထားရှိထားသဖြင့်မြန်မာနိုင်ငံနေဖြင့်အိန္ဒိယနှင့်တရုတ်ပြည်ကြားမဟာဗျူဟာမြောက်နေရာတစ်နေရာကိုအသုံးပြုနိုင်ရန်အမေရိကန်နိုင်ငံကိုကမ်းလှမ်းနိုင်ပါသည်ဤချက်နှင့်ပတ်သက်၍အမေရိကန်နိုင်ငံနှင့်ဆွေးနွေးမှုများပြုလုပ်နိုင်ခြင်းရှိမရှိသိရှိလိုပါသည်အဖြေဤချက်မှာစဉ်းစားသင့်သည့်အချက်တစ်ရပ်ဖြစ်ပါသည်မြို့နိုင်ငံသည်နိုင်ငံကြီးနှစ်နိုင်ငံဖြစ်သောအိန္ဒိယနိုင်ငံနှင့်တရုတ်ပြည်ကြားဘူမိပထဝီအရဘူမိနိုင်ငံ၏အရအရေးပါသောနေရာတွင်တည်ရှိသဖြင့်အဆိုပါနှစ်နိုင်ငံစလုံးနှင့်ကောင်းမွန်သောဆက်ဆံရေးကိုထိန်းသိမ်းနိုင်ရန်မိမိတို့ကြိုးပမ်းလျက်ရှိပါသည်တရုတ်ဖြစ်စေအိန္ဒိယနိုင်ငံဖြစ်စေမိမိတို့နိုင်ငံအပေါ်မလိုလားသောသဘောထားအမြင်များရှိမည်ဆိုပါကယင်းမှာမိမိတို့ကိုအကျိုးဖြစ်ထွန်းစေလိမ့်မည်မဟုတ်ပါအကယ်၍အမေရိကန်နိုင်ငံသည်မိမိတို့နိုင်ငံပေါ်ထားရှိသောသဘောထားကြောင်းလဲမည်ဆိုပါကမိမိနိုင်ငံသည်ရင်းနိုင်ငံနှင့်နှွေးထွေးသောဆက်ဆံရေးဖြစ်ပေါ်လာနိုင်ပါသည်အမေယခုအခါဖွံ့ဖြိုးတဲ့နိုင်ငံများတွင်နိုင်ငံစုံ၌လောက်ကနေသောကုမ္ပဏီကြီးတစ်ခုကလာရောက်ကာလျှက်စစ်ဓာတ်အပိစက်ရုံတရုံတိစောက်ပြီးရင်းစက်ရုံကိုကန်ထရိုက်စာချုပ်အရတတ်မှတ်ထားသည့်နှစ်ကာလအပိုင်းခြားတစ်ရက်အတွင်းလောက်ကန်ပြီးနောက်ရင်းစက်ရုံကိုတက်ဆိုင်ရာနိုင်ငံသို့လွှဲပြောင်းပေးရသည့်စနစ်ဖြင့်လုံးကိုင်းသည့်နီလန်းမှာခေတ်စားရရှိပါသည်မြန်မာနိုင်ငံတွင်လည်းဤကဲ့သို့စီမံကိန်းမျိုးလုပ်ဆောင်နိုင်ရန်စဉ်းစားခြင်းရှိပါသလားရင်းတို့သောစီမံကိန်းကိုလူကြီးမင်းအနေဖြင့်ကြိုးဆိုပါသလားမိမိတို့သည်အစိုးရအဖွဲ့တောင်းဝေတရားများကိုရယူခဲ့ပြီးနောက်မိမိတို့လုပ်ဆောင်ရန်ရွေးချယ်ဆုံးဖြတ်ရသည့်လုပ်ငန်းတစ်ရပ်ရှိပါသည်ယင်းမှာစီးပွားရေးမူဝါဒတစ်ရပ်ချမှတ်ပြဋ္ဌာန်းရခြင်းဖြစ်ပြီးပြည်ပမှယင်းဤမြို့နယ်ဝန်များကိုမိမိတို့ဖိတ်ခေါ်ခဲ့ပါသည်မိမိတို့၏မူဝါဒပေါင်းမြောက်အောင်မြင်စေရန်လိုအပ်သည့်စည်းမျဉ်းဥပဒေများနှင့်လှုပ်ထုံးလုပ်နည်းများကိုပြဋ္ဌာန်းပေးခဲ့ပါသည်ခင်ဗျားပြောသည့်ယင်းဤမြုပ်နှံမှုများပြုလုပ်နိုင်ရန်လည်းဥပဒေစည်းမျဉ်းများပြဋ္ဌာန်းပေးခဲ့ပြီးဖြစ်ပါသည်မြန်မာနိုင်ငံ၌မိကဲ့သို့သောနေပယ်ကဏ္ဍမျိုးတွင်ပြည်ပယင်းဤမြုပ်နှံမှုများလာရောက်ယင်းဤမြုပ်နှံရန်လူကြီးမင်းအနေဖြင့်စိတ်ဝင်စားမှုရှိပါသည်လက်စစ်တအားစီမံကိန်းမျိုးလားလမ်းဖောက်လှုပ်ခြင်းစီမံကိန်းမျိုးလားအဖြေမိရိုနိုင်ငံတွင်ပြည်ပယင်းနှီးမြုပ်နှံမှုများလာရောက်ယင်းနှီးမြုပ်နှံစေလိုသောကဏ္ဍတစ်ရပ်မှာရည်အားလျက်စစ်လုပ်ငန်းဖြစ်ပါသည်ခင်ဗျားတို့သိရှိသည့်အတိုင်းမိရိုနိုင်ငံသည်မဂါဝတ်3000မဂါဝတ်5000အထိထုတ်လွှင့်နိုင်သည့်အရင်းအမြစ်များရှိပါသည်နိုင်ငံသားယင်းနှီးမြုပ်နှံမှုပြုလုပ်ရန်အခြားအလားအလာရှိသည့်နယ်ပယ်မှာကမ်းလွန်ရေနံလုပ်ငန်းဖြစ်ပါသည်အကြောင်းမှာမိမိတို့နိုင်ငံတွင်တဘာဝတံငွေထုတ်လုပ်နိုင်သည့်အရင်းအမြစ်များအမြောက်အများရှိသောကြောင့်ဖြစ်ပါသည်ဤလုပ်ငန်းနယ်ပယ်ကဏ္ဍတွင်စိတ်ဝင်စားမှုရှိသည့်ကုမ္ပဏီများလည်းရှိပြီးဖြစ်ပါသည်အမေလူချင်းမင်းနိုင်ငံတွင်တက်ဆာကိုအာကိုနှင့်ယူနိုကယ်ကုမ္ပဏီများယင်းဤမြုပ်နှံလုပ်ကိုင်နေကြပြီဖြစ်ပါသည်ရေနံနှင့်တံငွေလုပ်ငန်းတွင်နောက်ထပ်ရှင်ပြိုင်လုပ်နိုင်နိုင်သည့်လုပ်ငန်းများရှိပါသလားအဖြေမှမှသည်ယင်းကုမ္ပဏီများသည်မိမိတို့နိုင်ငံတွင်ဖက်ဆက်လုပ်ငန်းများလုပ်ကိုင်နေကြပါသည်မိမိတို့နိုင်ငံ၏ဓာတ်ငွေဓာတ်မြေဩဇာနှင့်မက်သနောစသည့်ရေနံဓာတ်ရုပ်လုပ်ငန်းများတွင်နိုင်ငံသားယင်းနှီးမြုပ်နှံမှုများတိုးတက်လာမည်အလားအလာအများအပြားရှိပါသည်လာမည့်ရာစုနှစ်အတွင်းမြန်မာနိုင်ငံအတွက်လူကြီးမင်း၏ရှုမြင်ချက်များကိုသိရှိလိုပါသည်မြန်မာကာလလူကြီးမင်းဦးစားပေးသည့်လုပ်ငန်းများမှာမြေစည်းလုပ်ငန်းများဖြစ်ကြပြီးအနာဂတ်ကာလတွင်မြန်မာနိုင်ငံတည်ဆောက်ရေးအတွက်မြေသည့်လုပ်ငန်းများကိုဦးစားပေးလှုပ်ဆောင်ပါမည်နီအဖြစ်မိမိတို့၏အနာဂတ်မြှော်မှန်းချက်မှာမိတို့နိုင်ငံရရှိနိုင်သောတဘာဝအချင်းမြင့်များကိုအသုံးပြုကာငြိမ်းချမ်းတာယာ၍တိုးတက်ကြွယ်ဝပြီးခင်မီသောဒီမိုကရေစီနိုင်ငံတော်ဖွံ့ဖြိုးပြီးနိုင်ငံတော်အဖြစ်ရောက်ရှိရေးကြိုးပမ်းဆောင်ရွက်ရန်ဖြစ်ပါသည်မိတို့နိုင်ငံသည်အရှိတောင်အာရှနိုင်ငံများအသင်းအာဆီယံအသင်းဝင်နိုင်ငံတစ်နိုင်ငံနှင့်ဖြစ်ပြီးအာဆီယံမျှော်မှန်းချက်
တကရစ်2020ခုခေါ်တွင်သောကြေညာချက်ပါအာဆီယံအဖွဲ့ဝင်နိုင်ငံများအားလုံးကချမှတ်ထားသည့်အနာဂတ်မျှော်မှန်းချက်ကိုပြေဝလာစေအတွက်ဆောင်ရွက်သားရန်ကြီးမားထားပါသည်အမေမိသည့်အာဆီယံနိုင်ငံများသည်မြန်မာနိုင်ငံအပေါ်နားလည်မှုအရှိဆုံးနိုင်ငံများဟုလူကြီးမင်းယူဆပါသည်အဖြစ်မိမိတို့သည်အာဆီယံနိုင်ငံများအားလုံးမှခေါင်းဆောင်များနှင့်အလွန်ရင်းနှီးသောဆက်ဆံမှုများရရှိထားပြီးဖြစ်သဖြင့်အာဆီယံအဖွဲ့ဝင်နိုင်ငံများအားလုံးသည်မြန်မာနိုင်ငံအပေါ်နားလည်မှုရှိကြပြီးမိမိတို့နိုင်ငံနှင့်အလွန်အမင်းကောင်းမွန်သောဆက်ဆံရေးရှိထားကြပြီဖြစ်သည်ဟုမိမိပြောနိုင်ပါသည်အမေအမေရိကန်နိုင်ငံပေါ်ထားရှိသည့်လူကြီးမင်းရှုမြင်ချက်ကိုသိရှိလိုပါသည်မိမိတို့သည်အမေရိကန်နိုင်ငံပေါ်မြေကဲ့သို့သောမကောင်းသည့်စိတ်ထားမျိုးမှမထားရှိပါဟုမိမိထက်လောင်းပြောကြလိုပါသည်ခမည်းတော်သည်အတိုင်းစင်တော်သည်စစ်သားတို့ဖြစ်သည့်ပြင်ဗုဒ္ဓဘာသာဝင်တို့လည်းဖြစ်ပါသည်မိမိသည်ဗုဒ္ဓအစိုးမရလူတော်လူတူတယောက်ဖြစ်သည့်အဖြစ်မိမိသည်ဗုဒ္ဓအစိုးမရလူတူတယောက်ကအခြားလူတူတယောက်ကိုမလုံးပုံထားသည့်စိတ်သက်မမွေးမြူရပါတို့အတွက်ကြောင့်မိမိနေဖြင့်စစ်သားတို့ဖြစ်လင်တော်မှလည်းမိမိနိုင်ငံ၏တာယာဝါပြောရေးနှင့်လုံခြုံမှုရှိရေးငြိမ်းချမ်းမှုတည်ငြိမ်မှုရှိရတို့အတွက်လုံတဲ့လုံထိုက်တီတို့ကိုလောက်ရတဲ့လုံမအခြားနိုင်ငံများကိုမိမိတို့ကရန်လိုမုံထားမှုမထားရှိပါအမေရိကန်နိုင်ငံသည်မိမိတို့နိုင်ငံပေါ်မကောင်းသည့်သဘောထားအမြင်အချို့ရှိကောင်းရှိနိုင်တော်လဲမိမိတို့သည်အမေရိကန်နိုင်ငံပေါ်မကောင်းသည့်သဘောထားအမြင်မထားရှိပါအမေလူကြီးမင်းတွင်တားသမီး9ဦးရှိပြီးလူကြီးမင်းသည်အဖိုးတူဖြစ်နေပါပြီလူကြီးမင်းသည်စိတ်လေးမတော့အရက်မတော့အလွန်အေးချမ်းစွာနေထိုင်သူဖြစ်ပါသည်လူကြီးမင်း၏ဘဝတွင်မိသည့်ခါတွင်ဒေါသအဖြစ်အော်ဟစ်ခဲ့ပုံမှမရပါမိကဲ့သို့အေးချမ်းတည်ငြိမ်သည့်ဘဝကိုရယူတည်ဆောက်ခဲ့ပါသလဲအဖြစ်ခမည်းတော်သည်အတိုင်းမိမိသည်အေးချမ်းတည်ငြိမ်သူဖြစ်အောင်ကြိုးပမ်းလျက်ရှိပါသည်ယခုခါတွင်မိမိအငြိမ်းစားယူသည့်အခါဘာသာရေးကိုစောင့်ချလုပ်ကိုင်သွားရန်ရည်မှန်းထားပါသည်မိမိသည်လောကီကာမဂုဏ်အာရုံများကိုမခံစားလိုတော့ပါမိမိသည်အေဂျန့်သည့်ဘဝတစ်ခုတွင်သာနေထိုင်လိုပါတော့သည်ယခုခါမိမိလုတ်ကိုင်နေခြင်းမှာမိမိ၏နိုင်ငံတော်ကိုချစ်မြတ်နိုးသောကြောင့်သာဖြစ်ပါသည်ဗိုလ်ချုပ်မြို့တန်းရွှေသည်ဗိုလ်ချုပ်ကြီးနေဝင်အိမ်ဆောင်အစိုးရဝန်ကြီးချုပ်ဖြစ်နှင့်နိုင်ငံတော်အာဏာကိုအုံနုထံသို့လွှဲပြောင်းပေးခဲ့ပြီးနောက်1958ခုနှစ်စက်တင်ဘာလတွင်ဗိုလ်ကြီးအဆင့်မြသာရှိပါသေးသည်သူသည်ကောင်းဝေးဝင်ဌာနပြည်သူ့ဆက်စပ်ရေးနှင့်စိတ်သက်စစ်စင်ရေးညွှန်ကြားရေးမှူးချုပ်ကကပီဤစိတ်သက်စစ်စင်ရေးဌာန၌တာဝန်ပေးရခြင်းကိုခံခဲ့ရသည်ထိုချိန်မှာဆောက်၍ဗိုလ်ကြီးတန်းရွှေသည်ဗိုလ်ချုပ်ကြီးနေဝင်းဤစစ်အာဏာရှင်ထူထောင်ရေးမဟာစီမံကိန်းကြီးဤရေးပါသည့်အခန်းကဏ္ဍမှတွင်စတင်ပါဝင်လာခဲ့သည်ဟုဆိုနိုင်ပါသည်ဗိုလ်ချုပ်ကြီးနေဝင်းသည်အိမ်ဆောင်အစိုးရ၏ဝန်ကြီးချုပ်ဖြစ်အခိုက်အတန့်အာဏာရရှိခဲ့သည့်ကာလတို့တွင်မကြာခင်သူအကောင့်ထယ်ပေါ်တော့မည်စစ်အာဏာရှင်အတွက်ရေကန်မြေကန်များကိုစနစ်တကျစတင်ပြင်ဆင်သည့်အနေဖြင့်နိုင်ငံရေးစီးပွားရေးဘာသာဖြန့်ချီရေးစသည့်နယ်ပယ်အသီးသီး၌ကြိုတင်ပြင်ဆင်မှုများပြုလုပ်ခဲ့ပါသည်။ယင်းသို့ပြင်ဆင်တည်ဆောက်သည့်အထက်တွင်နိုင်ငံတော်ကြံ့ခိုင်ရေးအသင်းတစ်ခုလည်းပါဝင်ခဲ့သည်။ပါတီနိုင်ငံရေးနှင့်ဆက်ဆက်ပတ်သက်မှုလုံးဝမရှိသည့်တန်မှန်လူမှုရေးအသင်းအဖွဲ့တစ်ခုသာဖြစ်သည်ဟုဝါဒဖြန့်၍ဝန်ထမ်းများနှင့်အရက်သားများကိုအတင်းအကျပ်၎င်းအသင်းသို့ဝင်ရောက်စေခဲ့သည်အသင်းကြီးဘိုးကောင်သည်ဒုက္ခရနေရာနှင့်အတွေ့အမှုနေရာများကိုသူ၏ညာလက်ရုံးနှင့်ဖယ်လက်ရုံးများဖြစ်ကြသည့်ဒုတိယကာဝေးဦးသီးချုပ်ဗိုလ်မှူးချုပ်အောင်ကြီးဗိုလ်မှူးချုပ်မောင်မောင်နောင်တွင်တန်မတ်တို့ကိုကင်တွေစီခဲ့ပြီးများမကြာမီပါပင်၎င်းသည်လည်းနိုင်ငံရေးကပိုက်ဆောင်တက်အင်အားစုတစ်ခုဖြစ်သည်ကိုလူတိုင်းသိရှိခဲ့ရပါသည်ဗိုလ်ကြီးတန်းရွှေသည်အဆိုပါကြံ့ခိုင်၏အတင်းကြီးဖွဲ့စည်းထူထောင်ရာတွင်အစအဆုံးပါဝင်ခဲ့ပြီသည်သူကိုယ်တိုင်စစ်အာဏာရှင်ဖြစ်လာသောအခါစစ်တပ်လက်ကင်တို့နိုင်ငံရေးအင်အားစုအဖြစ်အသုံးချနိုင်စေရန်1993ခုနှစ်စက်တင်ဘာလ15ရက်နေ့တွင်ပြည်တော်စုကြံ့ခိုင်၏နှင့်ဖွံ့ဖြိုးရေးအတင်းကိုလူမှုရေးအတင်းတစ်ခုအဖြစ်ပြည်ထရေးဝန်ကြီးဌာနတွင်အမှတ်ပုံတင်လျက်စတင်ဖွဲ့စည်းခဲ့သည်အတင်းကြီးစတင်ဖွဲ့စည်းခြင်းကပြည်တော်စုမပြိုခွဲတိုင်းရင်းသားစည်းလုံးညီညွတ်မှုမပြိုခွဲနိုင်ငံတော်အချုပ်အခြာအာဏာတည်တံ့ခံရရေးအမျိုးကုံဇာတိကုံမြမအေးကိုရှေ့ရှုလျက်မျိုးချစ်စိတ်သက်ရှင်သန်ထက်မြက်စေရန်ဆောင်ရွက်ရေးနိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးနှင့်အေဂျင့်တာယာသောခင်မီနိုင်ငံတော်ကြီးဖြစ်ပေါ်လာရေးဟုသော
ရွေချက်5ရက်ဖြင့်ဖွဲ့စည်းခဲ့ခြင်းဖြစ်သည်။သို့သောအဆိုပါဖွဲ့သည်2010ရွေးကောက်ပွဲမတိုင်ခင်မှာပင်လူမှုရေးအသင်းမှနိုင်ငံရေးပါတီအဖြစ်ပြောင်းလဲဖွဲ့စည်းကာပြည်ထောင်စုကြံခိုင်ရေးနှင့်ဖွံ့ဖြိုးရေးပါတီဟူ၍ပါတီစုံရွေးကောက်ပွဲကော်မရှင်တွင်မှတ်ပုံတင်ခဲ့ပါတော့သည်။ထို့နောက်1962ခုနှစ်မတ်လ2ရက်နေ့တွင်ဗိုလ်ချုပ်ကြီးနေဝင်ခေါင်းဆောင်သောတော်လှန်ရေးကောင်စီကနိုင်ငံတော်အာဏာကိုအပြည့်ပိုင်သိမ်းပိုက်လိုက်သောအခါဗိုလ်ချုပ်ကြီးတန်းရွှေသည်တပ်မဟာအတစ်စိတ်သက်စစ်စင်ရေးရာရှိဖြစ်တာဝန်ထမ်းဆောင်ခဲ့ခြင်းလည်းဖြစ်သည်အာဏာသိမ်းခဲ့ပြီးနောက်ထိုစဉ်ကလူတိုင်းစိတ်ဝင်စားနေသည့်ဆိုရှယ်လစ်ဝါဒကိုဗန်းပြပြီးမြမဟန်ဆိုရှယ်လစ်ဝါဒအမည်တပါတီအာဏာရှင်ဝါဒတစ်ခုကိုတွတ်သွင်းရန်အတွက်ဥပငိမ့်နှင့်ဥချလိုက်ကိုကိုမောင်ကြီးတို့ကိုဆရာတင်ပြီး1963ခုနှစ်တွင်အိုနိုင်ငံရေးသိပ္ပံကျောင်းကိုစတင်ဖွင့်လှစ်ခဲ့သည်နောက်ပိုင်းတွင်အဆိုပါကျောင်းကိုတက္ကသိုလ်အဆင့်သို့အဆင့်မြင့်ခဲ့သည်စိတ်ရဆစဉ်ရာရှိဖြစ်နှစ်အတန်ကြာအတွေ့အကြုံရှိနေပြီဖြစ်သည့်ဗိုလ်ကြီးတန်းရွှေကိုရင်းကျောင်း၌နီးပြဆရာတဦးဖြစ်ပြောင်းရွှေ့ခံထားခဲ့သည်စစ်အာဏာရှင်ဗိုလ်ချုပ်ကြီးနေဝင်းနှင့်ဗိုလ်ကြီးတန်းရွှေတို့သည်ထိုချိန်မှစ၍ရင်းနှီးလာခဲ့သည်ဟုဆိုရပါမည်လူမနှောကိုနှောကျင်နေကြသောသူ့ဖို့အထက်ရာရှိကြီးများအာယုံဆိုင်မှုကိုရရှိအောင်နီးလန်းအမျိုးမျိုးဖြင့်ကျိုးစားအထုတ်ပြနိုင်ခဲ့သည်ယင်းနောက်ဘိုးနိုင်ငံရေးတက္ကသိုလ်နီးပြဆရာကလေးဘိုးကြီးတန်းရွှေသည်1969ခုနှစ်ဩဂုတ်လ၌ခမာယာတရားတက်သို့ဌာနချုပ်တခွဲမှုအဆင့်သို့တိုးမြှင့်ခံခဲ့ရပြီးစေဦးစီးမှုဒုတိယတန်းအဖြစ်ကကကြီးကိုခေါ်ယူတာဝန်ပေးရခံခဲ့ရသည်ဘိုးမှုတန်းရွှေသည်ကကကြီး၌တာဝန်ထမ်းဆောင်နေစဉ်အတွင်းအထက်လူကြီးများသဘောကျအောင်နေထိုင်ပြနိုင်သည့်အတွက်နောက်ပိုင်းတွင်ခလာရတဲ့တရင်မှုစူးစင်းမှုပထမတန်းတမစစ်ဖြူအောင်မှုတမရှိရှိတမမှုနောက်တောင်တိုင်းစစ်တာနာချုပ်တိုင်းမှုဒုတိယကာဝေးဦးစီးချုပ်စသည့်စစ်တပ်ထိပ်ပန်းရာတို့များကိုတစင်မီတစင်ရရှိလာခဲ့လေတော့သည်ဒုဗိုလ်ကလေးဘွားမှဒုတိယကာဝေးဦးစီးချုပ်ဖြစ်လာသည့်ကာလအထိဘဝတစ်လျှောက်လုံးဗိုလ်ချုပ်ကြီးနေဝင်းဤဩဇာလွှမ်းမိုးမှုများကိုခံခဲ့ရသည့်ဗိုလ်ချုပ်မှုကြီးတန်းရွှေသည်သူ့လက်ထဲနိုင်ငံတော်အာဏာများရရှိလာသောအခါ1962ခုနှစ်၌နောက်ပိုင်းမှစ၍ဦးနေဝင်းဤဩဇာလွှမ်းမိုးမှုအောက်မှရုံးထွက်နိုင်မှုအတွက်အမျိုးမျိုးအဖုံဖုံကြိုးပမ်းအားထုတ်လာတော်သည်ကိုတွေ့ရပါသည်။ဗိုလ်ချုပ်မှုကြီးမိသားစုလည်းသူတို့အပေါ်တစ်ချိန်ကဦးနေဝင်းနှင့်သူ့တာဝန်များကမောက်မှဆက်ဆံခံခဲ့ရပုံများကိုတသက်မမေ့နိုင်ခဲ့ရှိ။ဗိုလ်ချုပ်မှုကြီးတန်းရွှေတပည့်သားကြီးများကလည်းသူ့စကားကိုတန်အောင်လိုက်၍ဦးနေဝင်းခေါင်းဆောင်သည့်မဆလအစိုးရ၏မှားယွင်းသည့် policy များနှင့်ညံဖျင်းသည့်စီမံခန့်ခွဲမှုများကြောင့်တိုင်းပြည်ချွတ်ချုံကြားခဲ့ရပုံကိုဝေဖန်ပြောဆိုလာခဲ့သည်။ယင်းနောက်ဗိုလ်ချုပ်မှုကြီးတန်းရွှေသည်သူနှင့်ဗိုလ်ချုပ်မှုကြီးတန်းရွှေနှင့်သူ၏အဖွဲ့သားများသည်သူတို့အာဏာတည်ဆောက်ရေးခိုင်မာလာသည့်နှင့်အမျှဗိုလ်ချုပ်ခင်ညွန့်အပါအဝင်ဦးနေဝင်းမိသားစုနှင့်ဝယ်ငင်ဆက်ဆက်ပတ်သက်နေမှုများ၏လုံပိုင်ခွင့်များကိုတစတစထိန်းချုပ်မှုများပြုတ်လုခဲ့ကြတော့သည်ဦးနေဝင်းမြေးများအာနာသိဟန်ကြံစည်မှုအဖြစ်ပွားခင်ဒေါက်တာခင်ဆန္နာဝင်းဤသားများဤဆက်သွယ်ရေးဂျိုရူဖုန်းကိစ္စကိုမလိုက်လျောခဲ့သည့်အတွက်ဆန္နာဝင်းတို့မိသားစုကမကြေမနက်ဖြစ်ခဲ့သည်ထို့ပြင်ပြည်သူလူထုထံဖုံးတစ်လုံးနှင့်ကြက်ငွေ5သိန်းကြိုတင်ငွေကောက်ခံထားသည့်ကိုလည်းပြန်အပ်ရန်နှင့်လုပ်ပိုင်ခွင့်ကိုနဝတရုပ်သိမ်းလှိုက်မှုကြောင့်စတင်ပဋိပက္ခများဖြစ်ပွားခဲ့သည်ဟုလည်းဆိုသည်ယင်းကိစ္စအနေနဲ့ပတ်သက်၍နောက်ပိုင်းတွင်ဆက်သွယ်ရေးနှင့်ကျေးနှံစာတိုက်ဝန်ကြီးချုပ်ဖော်မှုချုပ်ဝင်းတင်ကိုလည်းနဝတကနေဖြုတ်ပစ်လိုက်သည်1969ခုနှစ်နိုဝင်ဘာလတွင်နဝတအာဏာသိမ်းစစ်ကောင်စီအဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးတရားစင်ကျော်အစုလိုက်အပြုံလိုက်ချုပ်ချခံခဲ့ရပြီးနောက်တမတော်တွင်ကြားသေးကိုအသက်ပြန်သွင်းရန်ရည်ရွယ်သည့်လှုပ်ရှားမှုတစ်ခုစတင်ပေါ်ပေါက်လာခဲ့တော့သည်ရမအူဆုံးစတင်လှုပ်ရှားမှုမှာဗိုလ်မှုချုပ်ဟောင်းအောင်ကြီးသည်1996ခုနှစ်ဇွန်လအတွင်းအမေရိကန်ပြည်ထောင်စုကိုတွားရောက်ခဲ့ပြီးအမေရိကန်ပြည်ထောင်စု၌ခိုလုံနေသောလှုပ်ဖော်ကင်ဖက်ဗိုလ်မှုချုပ်မောင်မောင်နှင့်တွေ့ဆုံဆွေးနွေးခဲ့သည်အမေရိကန်၌ရောက်ရှိစေခြင်းအတွင်း VOA RFA အတန်လွှင့်ဌာနတို့နှင့်တွေ့ဆုံ၍နာဖာစစ်ဆိုးရနှင့် NLD ပါတီကိုဝေဖန်တိုက်ခိုက်သောအပြောဆိုမှုများကိုပြုလုပ်ခဲ့သည်အဆိုပါအခြေအနေများကိုဝင်ရောက်ထိန်းသိမ်းပေးနိုင်သူမှာ
ဖော်ချုပ်ကြီးနေဝင်တဦးလိသာရှိသောအကြောင်းအချိန်မီဝင်ရောက်ထိမ့်သိမ်းပေးဖို့နှက်ကြောင်းပေးခဲ့သည်ထို့နောက်2000ခုနှစ်မတ်လ21ရက်နေ့တွင်ဦးနေဝင်ဤနှစ်60ပြည့်မွေးနေ့အခမ်းအနားကိုရန်ကုန်မြို့စီရိုနာဟိုတယ်၌တခန္တနာကျင်းပပြုလုပ်ခဲ့သည်မွေးနေ့အခမ်းအနားပွဲ၌ရိုက်ကူးထားသောဗီဒီယိုအခွေ၌ဦးနေဝင်သည်ဇေယျထောင်း၍ဖုတ်ဖုတ်ကျင်နေတော်လဲကျမ်းမာစွာဖြင့်မပြည့်စည်သေးကြောင်းပြုံးပြုံးရှင်ရှင်ဧကန်နှုတ်ဆက်နေပုံများကိုရိုက်ကူးပြသထားသည်ထို့နောက်ပိုင်းတွင်ဦးနေဝင်သည်စင်ကာပူသို့ဆေးကုရန်ထွက်ခွာသွားသည်ဟုသောသတင်းပေါ်ထွက်လာခဲ့သည်ဦးနေဝင်၏မွေးနေ့အခမ်းအနားကိုနာအဖစစ်ဆိုးရကိုယ်တိုင်ကမကထပြုလုပ်ပြီးကျင်းပပေးတဲ့ကဲ့သို့ရောက်ထင်ခဲ့ရသော်လည်းအဆိုပါအခမ်းအနားပွဲသို့ထိတ်တန့်ဗိုလ်ချုပ်ကြီးများနှင့်ဝန်ကြီးအဖွဲ့များပါဝင်အစိုးရအရာရှိကြီးများမတက်ရောက်ရန်ဗိုလ်ချုပ်မှုကြီးကကြိုတင်အမိန့်ထုတ်ထားခဲ့သည်တရင်ရယူရန်အတွက်အလေအလတ်အဆင့်နာအဖစစ်ဖို့နှုတ်သာတက်ရောက်ခဲ့သည်ထိုချိန်မှစ၍ဦးနေဝင်းနှင့်သူ့မိသားစု၏လှုပ်ရှားမှုများကိုမြဲမပြတ်စောင့်ကြည့်ရန်သူ၏လူယုံသောစစ်ထောက်လိုင်းရေးဒုတိယညွှန်ကြားရေးမှူးချုပ်ဗိုလ်ချုပ်ကျော်ဝင်းကိုတီးတန့်တာဝန်ပေးခဲ့သည်